မြောက်ကိုရီးယားရဲ့လက်လက်စံတမ်းမှုတွေကိုတုတ်ပြန်တဲ့အနေနဲ့ဇွန်လ6ရက်မှာတောင်ကိုရီးယားနဲ့အမေရိကန်တို့ကပဲထိန်တုံးကြီးရှစ်စင်းစမ်းသပ်ပစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။မဟာမိတ်နိုင်ငံဟာမြေပြင်မှမြေပြင်ပြစ်တာတိုပြစ်ဒုံးလက်နဲ့စနစ် ATACMS ကိုဂျပန်ပင်လယ်လို့လည်းလူသိများတဲ့အရှိပင်လယ်ရှိပစ်မှတ်တွေကိုဇွန်လ6ရက်နေ့နဲ့အစောပိုင်းကပစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားပူရဲစစ်ဦးစီးချုပ်များအဖွဲ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။လေးနှစ်ကြာအတွင်းပထမဆုံးအကြိမ်အဖြစ်အမေရိကန်ရဲ့လေရင်တင်သင်္ဘောတစ်စီးပါဝင်တဲ့အမေရိကန်တောင်ကိုရီးယားပူရဲစစ်ရေးလေ့ကျင့်မှုကိုတုတ်ပြန်တဲ့အနေနဲ့မြောက်ကိုရီးယားကတာတိုပြစ်ပဲထိန်တုံးကြီးရှစ်စင်းကိုပြစ်လွတ်ခဲ့ပြီးတရက်အကြာမှာအမေရိကန်နဲ့တောင်ကိုရီးယားတို့က7မိနစ်ခန့်ကြာမြင့်ခဲ့တဲ့အဆိုပါတုံးကြီးစမ်းသပ်မှုတွေကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့ပဲထိန်တုံးကြီးစမ်းသပ်မှုတွေကိုရန်လိုစာနဲ့ဇက်တိုက်လှုပ်ဆောင်နေမှုကိုမိမိတို့အနေနဲ့ပြင်းပြင်းထန်ထန်ရှုံချပြီးကိုရီးယားကျွမ်းဆွယ်မှာစီရီတင်းမာမှုတွေမြင့်တက်စေတဲ့လောက်ရတွေကိုချက်ချင်းရက်တက်မှုလေးလေးနက်နက်တိုက်တွန်းလိုက်ပါတယ်လို့လည်းတောင်ကိုရီးယားစစ်တပ်ရဲ့ကြေညာချက်မှာဖော်ပြထားပါတယ်ဇလ6ရက်မှာပြုလုပ်ခဲ့တဲ့အမေရိကန်နဲ့တောင်ကိုရီးယားရဲ့လက်နက်စမ်းသပ်မှုဟာမြောက်ကိုရီးယားအပေါ်ပုံမပြတ်သားစွာတုံ့ပြန်သွားမယ်လို့ကတိပြုထားတဲ့သဘောထားတင်းမာတဲ့တောင်ကိုရီးယားသမ္မတသက်ယွန်းဆော့ယိုလက်ထက်မှာမဟာမိတ်နိုင်ငံရဲ့ဒုတိယအကြိမ်ပူးပေါင်းအင်အားပြတ်သားမှုလည်းဖြစ်ပါတယ်ဇလ9ရက်ကမြောက်ကိုရီးယားဟာပျုံယန်မြို့ဆွန်နန်ဒေသမှအရှိပင်လယ်ထဲသို့တာတိုပြစ်ပဲထိန်တုံးကြီးရှစ်စင်းပြုလုပ်ခဲ့ကြောင်းထောက်လှမ်းတွေ့ရှိခဲ့တယ်လို့တောင်ကိုရီးယားပူးတဲ့စစ်ဦးစီးချုပ်များအဖွဲ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဒီကရီလာမောင်မြောက်ကိုရီးယားကတိုက်ချင်းပြစ်ပဲထိန်တုံးကြီးလိုယူဆရတဲ့ဒုံးကြီးအမျိုးအစားအပါအဝင်ပဲထိန်တုံးကြီး၃စင်းကိုစမ်းသပ်ပြစ်လွတ်ခဲ့ပြီးတဲ့နောက်မှာလဲတောင်ကိုရီးယားနဲ့အမေရိကန်တို့ပူးပေါင်းပြီးဒုံးကြီးပြစ်လွတ်မှုတွေကိုတံပြန်လှုပ်ဆောင်ခဲ့ပါတယ်မြောက်ကိုရီးယားဟာအလွန်အထင်းနာစေတဲ့စစ်ပွဲရေးပိတ်ဆို့မှုတွေနဲ့ရင်ဆိုင်နေရသည့်တိုင်၎င်းရဲ့လက်နက်အစီအစဉ်အဆင့်မြင့်တန်းရေးကိုအရှိန်ဟုန်မပြတ်လှုပ်ဆောင်နေစေဖြစ်ပါတယ်မြောက်ကိုရီးယားဟာနျူကလ িয়ার စမ်းသပ်မှုတစ်ခုကိုလှုပ်ဆောင်မှုပြင်ဆင်နေတယ်လို့လဲအကဲခတ်တွေကသတိပေးထားပါတယ်မြောက်ကိုရီးယားဟာနိုင်ငံတကာရဲ့တံခတ်ပိတ်ဆို့မှုတွေကိုအန်တူလျက်တိုက်ချင်းပြစ်ပဲထိန်တုံးကြီးစမ်းသပ်မှုအပါအဝင်လက်နက်စမ်းသပ်မှုအများပြားကိုလှုပ်ဆောင်ခဲ့ပါတယ်